Hello, welcome to my tutorial channel. Please subscribe. Thank you. Hello အားလုံးပဲမင်္ဂလာပါဒီကောက်မှာလဲ Samnai Saka update လေးကိုလာပြီးတော့တင်ပြရပါတော့အရင်တစ်ခါ fashion နောက်ကသူက forward တရက်နေ့မှာထွက်ခဲ့ရပါတော့သူပြောထားတဲ့အတိုင်းပါပဲ2လပြည့်ရင်တစ်ခါထွက်လာမယ်လို့ပြောထားတဲ့အတိုင်းပဲတကယ်2လပြည့်ရဲ့အခါမှာတော့ update လေးတစ်ခုထပ်ပြီးတော့ထွက်လာခဲ့ရပါတော့အခုတစ်ခါ version က 2.0.0.57x7 ဆိုတော့ဒီ version နဲ့မှာရောဒီ update မှာရောဘာတွေထပ်ပြီးတော့ပါလာလဲဘာအသစ်ထပ်ထည့်လာလဲဆိုတာကိုညီမကဒီပိုလေးထဲမှာပြပြပေးသွားမှာဖြစ်ပါတယ်ဒီမှာမြင်တဲ့အတိုင်းပဲဒါတွေကတော့ဒီ update မှာအသစ်ပါလာတဲ့ဥစ္စာတွေပဲဖြစ်ပါတယ်ဒီမှာဆိုရင် first day ပါတယ်ပေါ့နော်ကျောင်းတက်တဲ့ first day ပါမယ်ဒီ first day က screen size ပြောင်းပြီးသွားကနေကဒီ first day ပါတယ်ပေါ့နော်ပြီးလို့ရှိရင် Devi ရဲ့ rework လုပ်ထားတဲ့ storyline ဒီမှာတော့ WIP လို့ရေးထားရပေါ့နော်ဒါကသူ့ရဲ့ဘယ်လိုပြောရမလဲသူရဲ့ storyline ကလုံးဝမပြီးသေးဘူးထပ်လာဖို့ရှိသေးရဲ့ဆိုတဲ့အတိတ်ပဲပေါ့နော်နောက်ပြီးတော့ Jinny ရဲ့ storyline ပြီးတော့ဆီယာမရဲ့ storyline ဒီမှာဆိုလို့ရှိရင်ဒီဆီယာမတယောက်ရဲ့storyline ကလည်း WIP လို့ရေးထားရပေါ့နော်သူဥစားလည်းမပြီးသေးဘူးပေါ့နောက်ပြီးတော့ Judy ရဲ့ scene တွေပါလာမယ်ဥမာအင်တာရဲ့ scene တွေလိုမျိုးပေါ့နော်နောက်တစ်ခုကတော့ဒီမှာ UI ဆိုတာလေးတွေ့ပါလိမ့်မယ် UI အသစ်တွေပါလာရဲ့ UI အသစ်တွေကအရင်တော့ကလည်းညီမ video ထဲမှာပြပြပေးခဲ့ဘူးပါတယ်ဒီဥစားပါကိုပြောချင်တာလဲဆိုတော့ဥမာမြင်တောင်ပြောရရင်ခလုတ်ကလေးတွေပေါ့နော်ဒီ game နဲ့မှာပါတဲ့ခလုတ်ကလေးတွေဥမာအခုပြထားသလိုမျိုးညွန်ပြနေတဲ့အရာလိုမျိုးလေးဒါမှမဟုတ်လို့ရှင်လဲဖုန်းကိုနှိပ်လိုက်လို့ရှင်အထဲမှာပါတဲ့ဥစားလေးဖုန်းခလုတ်ကလေးတွေစသဖြင့်ပေါ့နော်ဒါလေးတွေကို UI လို့ခေါ်တာပေါ့ဆိုတော့ UI အသစ်တွေထပ်ပြီးတော့ထည့်ပေးလာရဲ့နောက်တစ်ခုကတော့ X-ray အသစ်ထည့်ပေးလာရဲ့ဒါကလည်း Jinny ရဲ့ test ပေါ့နော်နောက်တစ်ခုကကျတော့ Daniel ရဲ့ဥယျာဉ်ထဲက mini game လေးပါလာရဲ့နောက်ကျ main storyline ပေါ့နော် main storyline ထပ်ပြီးတော့အသစ်ထည့်ထားရဲဒီမှာလည်းသူက WIP လို့ရေးထားရဲပေါ့နော်မပြီးသေးဘူးပေါ့ work in progress လို့ပြောချင်တာပါဆိုတော့ storyline main storyline ကတော့ဒါကတော့တည်တာတဲ့အချက်ပါပဲတခြားဥစ္စာတွေတော့မပြီးသေးမှာတော့ main storyline ဘယ်လိုပြီးအောင်မလဲပေါ့နော်ဒါက screen size ပြောင်းမဟုတ်မပြောင်းခင်ကနေကသူ့ရဲ့ main storyline ကမပြီးသေးရပါတော့နောက်တစ်ခုကကျတော့ Daniel ရဲ့ storylineသူရဲ့ storyline ကလည်းဒီမှာအသစ်တော့ထပ်ပြီးတော့ပါလာတယ်ဒါပေမဲ့လုံးဝပြီးသေးတာမဟုတ်ဘူးပေါ့နော်ဒါကတော့ဒီ update မှာထပ်ပြီးတော့ပါလာတဲ့ဥစ္စာလေးတွေကိုအသေးစိတ်ရှင်းပြပေးခဲ့တာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ location ပေါ့နော် location ကတော့ Toria နေရာလေး Toria နေရာလေးမှာဒီဥစ္စာလေးကအသစ်ထပ်ပြီးတော့ပါလာတဲ့နေရာလေးပဲဖြစ်ပါတယ်အားလုံးပဲအခုညီမတင်ပေးခဲ့ဗီဒီယိုလေးကိုသဘောကျမယ်လို့ထင်ပါတယ်။ Samnai Saka ရဲ့ update link လေးကိုထောင်းနေနေဆိုလို့ရှင်လည်းအခုဗီဒီယိုလေးအောက်က comment မှာပဲ game link လေးချပေးထားပါတယ်။ဒီမှာတော့ပြီးတော့ download ရရပေါ့နော်။ညီမရဲ့ channel လေးကနေပြီးတော့ Samnai Saka မဟုတ်ဘဲနဲ့တခြား game လေးတွေလည်းရှာဖွေပြီးတော့တင်ဆက်ပေးနေရဖြစ်လို့သဘောကျရဆိုလို့ရှင်လည်း channel လေးကို subscribe လုပ်ပေးခဲ့ပါအောင်နော်။လောလောဆယ်မှာတော့မျှော်နေတဲ့ Saka update လေးကိုလာပြီးတော့တင်ပေးလိုက်ပါတယ်။ဆိုတော့ဒီဗီဒီယိုလေးတော့ကတော့ဒီလောက်ပါပဲရှင်။အားလုံးပဲ see you ပါညီမတို့နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြတာပေါ့နော်။